တကယ်ဒီမိုကရေစီအိုင်ကွန်ပေါ့နော်ကဘာနေပြီးတော့မှဟိုလေးစားရတဲ့ဒီမိုကရေစီအိုင်ကွန်ကဟိုအာနာရလာတဲ့အချိန်မှာဟိုဒီမိုကရေစီဖြစ်ဖို့တိုးတက်မှုတွေကပိုပြီးဆုပ်ယုပ်သွားတယ်လို့ကျွန်တော်မြင်ပါတယ်ရှင်